တံတားကိုတောင်းထင်အကောင်းတွေသိမ့်မြင်ပြီးမနှက်ဖန်တဲ့ဘက်စင်ကာပူကိုကြော်တက်မယ်ဆိုတဲ့မျော်လင့်ချက်တွေနဲ့အန်ရီကိုမဲပေးခဲ့ကြတဲ့စီမံအလိန်ခံရသောပြည်သူလူထုကြီးခမညာစီမံအလိန်ခံရသောပြည်သူလူထုကြီးခမညာဒီနေ့သတင်းတွေကတော့တအားထူပါတယ် OIC အဖွဲ့ကဗမာအစိုးရကိုယ်တိုင်ကရိုဟင်ဂျာတွေကိုလူမျိုးတုံးတတ်ဖြတ်ဖို့ကြိုတင်စီမံခဲ့တယ်ဆိုတော့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ရဲ့အကြံစီတွေဖြစ်ကြောင်း OIC အဖွဲ့ကြီးကကြေညာလိုက်ပါပြီ OIC အဖွဲ့ကြီးကနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ကိုယ်တိုင်ကသမရဦးထင်ကျော်ကိုယ်တိုင်ကသေးသေးချာချာစီစဉ်ပြီးတော့စစ်တပ်ကိုတပ်ဖြတ်ခဲ့တဲ့အကြောင်း OIC အဖွဲ့ကြီးကကြေညာလိုက်ပါပြီ။အားလုံးဝင်းသားစရာသတင်းမှာနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဟာမွတ်စလင်တွေကိုမုံဒီကြောင်သေသေးချာချာနိုင်ငံတကာအဖွဲ့ကြီးကပြောလိုက်ပါပြီ။ကျွန်တော်အနေနဲ့ဗမာပြည်ကိုမျှော်လင့်တာကအာရတ်နိုင်ငံကရေနံတွေကိုမဝယ်ဘဲနဲ့တပိတ်မှောက်တင်ပါတယ်။အာရတ်နိုင်ငံကရေနံတွေကိုဝယ်သုံးနေတဲ့တရုတ်ပြည်တို့ရုရှားတို့နဲ့လည်းတန်တမန်ဆက်သွယ်ရေးဖြတ်တင်ပါတယ်ဗမာပြည်မှာရှိသမျှတန်တမန်ဒီအာရတ်နိုင်ငံကရေနံတွေကိုဝယ်သုံးနေတဲ့နိုင်ငံမှန်သမျှကိုဗမာပြည်ကနေပြီးတော့မောင်းထုတ်ဖို့အတွက်ကျွန်တော်ကအကြံပြုပါတယ်ကျွန်တော်မျိုးချစ်စိတ်အပြည့်အဝနဲ့ပြောတာပါဒီလိုမျိုး OIC နိုင်ငံတွေကအနိုင်ကျင့်တဲ့ကိစ္စကိုကျွန်တော်တို့ဗမာပြည်သူတွေမခံနိုင်ပါဘူးဒါကြောင့်မလို့ OIC နိုင်ငံကရေနံဝယ်သုံးတဲ့နိုင်ငံမှန်သမျှကိုဗမာပြည်ကနေပြီးတော့နှင်ထုတ်တင်ပါတယ် OIC နိုင်ငံတွေကရေနံဝယ်သုံးနေတဲ့နိုင်ငံမှန်သမျှကိုဗမာပြည်ကနှင်ထုတ်တင်ပါတယ်။ကုလသမဂ္ဂအဖွဲ့အစည်းမှလည်းဗမာပြည်သူတွေလက်ခံတဲ့တီတကူဖုံးကြီးပြောသလိုပေါ့၅ပါးတီလမယူတဲ့အတွက်လူသက်တာမပြောင်းချောင်းတီတကူဆရာတော်ကြီးပေါ့ဆရာဆရာဆရာတော်ကြီးကိုတရားဝင်သက်သေထွက်ခိုင်းဖို့အစိုးရအနေနဲ့အကြံဉာဏ်ပေးတင်ပါတယ်။၅ပါးတီလမယူတဲ့အတွက်လူသက်တာမမြောက်ကြောင်းတီတကူဆရာတော်ကြီးကိုလည်းကုလသမဂ္ဂမှာသက်သေထွက်ခိုင်းတင်ပါတယ်စီမံလိန်ခံရတော့ပြည်သူလူထုကြီးခမညာဒေါ်အောင်ဆန်းစုကြည်မှာဟွက်ဖဲတွေရှိပါသေးတယ်ဒေါ်အောင်ဆန်းစုကြည်မှာဟွက်ဖဲတွေရှိပါသေးတယ်အဲ့ဒါကတော့ကုလတီတကူဆရာတော်ကိုသူကနေပြီးတော့ဘလို့ခေါ်လိုက်ပြီးလို့ရှိရင်ငါးပါးတီလာဒီလူတွေယူထားလားမယူထားလားစစ်စဲလို့ရှိလို့ရှိရင်ဒါအပြေမှန်ပေါ်မှာပါရခိုင်ဒေသကိုတီတကူကိုစုံစမ်းစစ်ဆေးရေးကော်မရှင်မှာအော်ဥက္ကဋ္ဌခန့်လိုက်ပေါ့ဥက္ကဋ္ဌခန့်ပြီးတာနဲ့အခုသေသွားတဲ့လူတွေက၅ပါးတီလာယူထားလား၅ပါးတီလာယူမထားဘူးဆိုလို့ရှိရင်ဒါလူသတ်မှုမပြောက်ဘူးဆိုပြီးတော့နိုင်ငံတကာကိုထုတ်ပြန်နေမှာလေနောက်တစ်ချက်ကဒေါအောင်ဆန်းစုကြည်ရဲ့အကိုဖြစ်တဲ့ဒေါက်တာစိန်ဝင်းကိုခေါ်ပြီးတော့ဒေါက်တာစိန်ဝင်းကိုခေါ်ပြီးတော့ကော်မရှင်မှာဖွဲ့ခိုင်းလို့ရပါတယ်ခမရတို့စီမံအလိန်ခံရသောပြည်သူလူထုကြီးခမမျိုးချစ်စိတ်လို့ခေါ်တဲ့ပဲဟဲအော်တဲ့ကောင်တွေအကုန်လုံးကိုလည်းမျိုးချစ်စိတ်လို့အများဆုံးပြောနေတဲ့တာဂီဝင်ပဲဟဲတွေကိုလည်းရှိသမျှဒီ OIC အဖွဲ့ဝင်နိုင်ငံတွေကိုဗမာပြည်ကနှင်ထုတ်ဖို့အတွက်ဆန္ဒပြခိုင်းသင့်ပါတယ်ကျွန်တော်ကတော့ဒါအမှန်တိုင်းပြောတာကျွန်တော်မျိုးချစ်စိတ်အပြည့်နဲ့ဒီနေ့ကတော့ပြောတာဒီလိုမျိုး OIC ကအနိုင်ကျင့်တာဗမာပြည်အနေနဲ့ခံစရာမလိုဘူးရေနံနေအကုန်လုံးလဲရေနံအဲ့ OIC နိုင်ငံရေနံနေဝယ်သုံးတဲ့နိုင်ငံတွေကတော့အာရတ်နိုင်ငံတွေကိုအကူအညီပေးတာအကုန်လုံးအနေထုတ်နောက်တစ်ချက်ကဒေါ်အောင်ဆန်းစုကြည်အနေနဲ့အိုဘားမားနဲ့ဟီလာရီကလင်တန်ကိုထပ်ခေါ်ပြီးတော့စုံစမ်းစစ်ဆေးရေးကော်မရှင်မှာထပ်ခန့်လို့ရတဲ့အကွက်တည်းရှိသေးပါတယ်အကွက်တည်းကတော့အများကြီးပါပဲဒေါ်အောင်ဆန်းစုကြည်မှာအကွက်တည်းအများကြီးရှိသေးတယ်အိုဘားမားကိုခေါ်ပြီးတော့အိုဘားမားနဲ့တီတကူကိုတွဲလိုက်မယ်အိုဘားမားရဲ့တီတကူရဲ့တွဲမယ်ချားဖို့ကိုတွဲလိုက်ပြီးသွားလို့ရှိရင်မင်းတို့ပြောတာချားဖို့ကနေပြီးတော့သူကပြောမယ်မင်းတို့ပြောတာရိုဟင်ဂျာတွေကိုတတ်တာချားဖို့ကရိုဟင်ဂျာမရှိဘူးပြောထားတယ်အဲ့တော့ချားဖို့ကိုကာဒီနန်ကိုခေါ်ပြီးတော့ဗာတီကန်ပုံရံမင်းကြီးကိုပါခေါ်လိုက်မယ်ချားဖို့ပြောထားတယ်ဗမာပြည်မှာရိုဟင်ဂျာမရှိဘူးမင်းတို့တွေကရိုဟင်ဂျာရှိတယ်ပြောတဲ့အတွက်ချားဖို့မှန်လားမင်းတို့ကဘာမှန်လားအဲ့တော့ပုံရံမင်းကြီးကလည်းရိုဟင်ဂျာမရှိဘူးဆိုပြီးတော့ထပ်ပြောထားတော့ပုံရံမင်းကြီးရောချားဖို့ရောကုလသမဂ္ဂတရားရုံးမှာတင်သွင်းလိုက်လို့ရှိရင်မရှိတဲ့ရိုဟင်ဂျာကိုဘယ်လိုတတ်တာလဲချားဖို့ကလည်းတတ်သိထွက်လို့ရပါတယ်။တီတကူကလည်း၅ပါးတီလာယူမထားတဲ့အတွက်လူတတ်တာမမြောက်ဘူးထွက်လို့ရှိရင်ဗမာပြည်ကတီယမှုကဂွေလုံးကျွတ်လွတ်ပါတယ်။ဂွေလုံးကျွတ်လွတ်တယ်။အဲ့ဒီအပြင်မှာဒီလိုမျိုး
အိုအိုင်စီလို့ဖျားပေးလို့ဖျားပေးတဲ့အတွက်ဆိုပြီးတော့ရေနံနေဟိုပါဝယ်မသုံးမဲနဲ့ကျွန်တော်တို့ကနေရပါမယ်စီမံလိန်ခံရတော့ပြည်သူလူထုကြီးခင်ဗျာကျွန်တော်အခုပြောနေတာမျိုးချစ်စိတ်အပြည့်အဝနဲ့ကျွန်တော်ပြောနေရတာပါမျိုးချစ်စိတ်အပြည့်အဝနဲ့ပြောနေရတာဒေါ်အောင်ဆန်းစုကြည်အကွက်တွေသိတ်လာလောကြီးလို့ကျွန်တော်ပြောနေရတာပါဒါပေမဲ့အခု KNL ကလည်း21ရာစုပြည်လုံးမယုံတော့ပါဘူးပထမပြည်လုံးလည်းမယုံဘူးတဲ့21ရာစုပြည်လုံးလည်းမယုံဘူးဆိုတော့ KNU အပြောအရပြောမယ်ဆိုရင်တော့အောင်ဆန်းလည်းမယုံဘူးအောင်ဆန်းစုကြည်လည်းမယုံဘူးလို့ KNU ကပြောလိုက်တာပါပဲကျွန်တော်ထပ်ပြောပါဦးပထမပင်လုံးလည်းမယုံဘူး21ရာစုပင်လုံးလည်းမယုံဘူးဆိုတဲ့အတွက်ကရင်တွေကအောင်ဆန်းလည်းမယုံဘူးအောင်ဆန်းစုကြည်လည်းမယုံဘူးဆိုတာတရားဝင်ပြောလိုက်တာပါပဲစီမံအလိန်ခံရသောပြည်သူလူထုကြီးခမညာစီမံအလိန်ခံရသောပြည်သူလူထုကြီးကျွန်တော်အခုတည်တည်ချာချာပြောတာပါတီတကူနဲ့ချားဘုံကိုကုလသမဂ္ဂကိုလွှတ်လိုက်တာနဲ့ချားဘုံကပြောထားတယ်ဗမာအပြည်မှာရိုဟင်ဂျာမရှိပါဘူးချားဘုံကရိုဟင်ဂျာမရှိဘူးပြောတဲ့အတွက်ကုလသမဂ္ဂကရိုဟင်ဂျာတွေအသက်ခံရတယ်ပြောတာဒါကက်သလစ်ဘာသာဝင်ပုံရဟမင်းကြီးကစော်ကားတဲ့အထီးကိုရောက်ပါတယ်ခမည်းတော်လို့ပဲကျွန်တော်လဲရွက်တတ်ပါတယ်ကျွန်တော်လဲခမည်းတော်လို့ပဲရွက်တတ်ပါတယ်စောင်းတတ်ပါတယ်မဲ့တတ်ပါတယ်အောင်ဆန်းစုကြည်ကိုတိုင်ရိုဟင်ဂျာအရေးမှာလူမျိုးတုံးသက်ဖြတ်မှုမှာအကြံဉာဏ်ပေးထားတယ်ဆိုတာ OIC ကတရားဝင်ထုတ်ဖော်လိုက်ပါပြီထပ်လာပါဦးမယ်ထပ်လာပါဦးမယ်မလေးရှားမှာမဟာတီယာမလေးရှားမှာမဟာတီယာတက်လာတဲ့အခါမှာအန်နဝါထောင်ကလွတ်လာလို့ရှိရင်အန်နဝါဟာမဟာတီယာရဲ့အရိုက်အရာကိုဆက်ခံမှုတော်တော်များပါတယ်မဟာတီယာနေရာမှာအန်နဝါတက်လာပြီဆိုရင်လူအခွင့်အရေးအဖွဲ့တွေကပို့ပြီးအားကောင်းလာရင်မလေးရှားကလည်းဗမာပြည်ကိုထပ်ပြီးတော့ဖိအားတွေပေးပါဦးမယ်ခမားတို့ဖိအားတွေလာပါဦးမယ်ဗမာပြည်သူတွေကမဆိုင်မဲနဲ့ခံရတာပါ ICC မကားလို့အာတူးဘီမကားလို့ကဘာကုလသမဂ္ဂလုံခြုံရေးကောင်စီကဝင်ပြီးတော့ဗမာပြည်ကိုအာဏာသိမ်းရင်လေလူသတ်မှုတွေကျူးလွန်တဲ့လူသတ်မှုတွေကျူးလွန်ဖို့အမိန်ပေးတဲ့အောင်ဆန်းစုကြည်အစိုးရနဲ့စစ်တပ်ကခေါင်းဆောင်တွေကိုပဲဖမ်းသွားမှာပါစစ်သားလေးတွေကိုလက်ဖျားနဲ့တောင်မတွေ့ပါဘူးစစ်သားလေးတွေကိုလက်ဖျားနဲ့တောင်မတွေ့ပါဘူးပြည်ထရေးဝန်ကြီးပြောင်းမယ်ဆိုလို့လေခမားတို့ဘာမှစိတ်မပူပါနဲ့အခုပြည်ထရေးဝန်ကြီးကိုခဏတစ်ဖြုတ်အပြစ်ဒဏ်ပေးလိုက်ရုံပါပဲအခုလက်ရှိပြည်ထရေးဝန်ကြီးကိုထောင်ချတယ်ပေါ့အပြစ်ပေးတယ်ပေါ့ရိုဟင်ဂျာအရေးမှာတာဝန်ရှိတယ်ပြောပြီးတော့ထောင်ချဖို့အတွက်ခဏတစ်ဖြုတ်ထုတ်တာပါဘသူလာလာအောင်ဆန်းစုကြည်အမိန်ပေးနေလို့ရှိရင်မွတ်စလင်တွေကိုတတ်တာတတ်မှာပဲတိုင်းရင်းသားတွေကိုတတ်တာကတတ်မှာပဲခမားတို့လို့ပြောရင်ကျွန်တော်လဲရိုဟင်ဂျာအကြံပေးငိမ့်ညာအောင်ဆိုပြီးတော့ကျွန်တော်လဲနာမည်တက်ပါတယ်ရိုဟင်ဂျာတွေကိုအကြံဉာဏ်ပေးပါတယ်ဘသူမှပြားမလာကြပါနဲ့ရန်ကုန်တိုင်းဝန်ကြီးချုပ်ကစောက်ပေးတဲ့အဆောက်အဦတွေဒေါက်တာအေးချမ်းတို့ခေါ်လာတဲ့ရခိုင်ပြည်သူတွေအကုန်ထမင်းငတ်နေကြပါပြီရန်ကုန်တိုင်းဝန်ကြီးချုပ်ကချုပ်ပေးစောက်ပေးတဲ့ရန်ကုန်တိုင်းဝန်ကြီးချုပ်စောက်ပေးတဲ့အဆောက်အဦတွေမှာနေတဲ့ပြည်သူတွေဒေါက်တာအေးချမ်းတို့ရခိုင်တောင်ပိုင်းကနေမြောက်ပိုင်းကိုခေါ်လာတဲ့ပြည်သူတွေအခုထမင်းအကုန်ငတ်နေပါပြီရိုဟင်ဂျာတွေကိုနိုင်ငံတကာကထောက်ပံ့ရင်ကျွန်တော်တို့ထမင်းနဲ့ငတ်ပါမယ်ထမင်းလေးနဲ့ဝါပါမယ်စေကူရပါမယ်ခလေးတွေပညာသင်ခွင့်ရပါမယ်ကာကွယ်ဆေးထိုးပေးရပါမယ်ရိုဟင်ဂျာအကြံပေးငိမ့်ညံ့အောင်ပြောပါတယ်ရိုဟင်ဂျာတွေတယောက်မှပြန်မလာပါနဲ့ရိုဟင်ဂျာတွေတယောက်မှပြန်မလာပါနဲ့ကချင်စစ်ပြဲဒုက္ခသည်တွေတောင်မှနောက်တစ်ပတ်လောက်ဆိုရိတ်ခါမရှိတော့ပါဘူးကချင်စစ်ပြဲဒုက္ခသည်တွေတောင်နောက်တစ်ပတ်လောက်ဆိုလို့ရှိရင်ရိတ်ခါမရှိတော့ပါဘူးစီမံအလိန်ခံရတော့ပြည်သူလူထုကြီးခမညာဗမာပြည်သူတွေယုံကြည်တဲ့သီတကူဆရာတော်သီတကူသင်္ကန်းဘတ်ပေါ့ဗျာသီတကူကပြောထားပါတယ်ယဟန်နာကြီးတွေကပြောထားတယ်ငါးပါးသီလမယူရင်လူတတ်တာမမြောက်ဘူးအဲ့တော့တီတကူကိုကုလသမဂ္ဂကိုလွတ်လိုက်ပါအင်္ဂလိပ်လိုလည်းသိပ်ပြောတတ်ပါတယ်ငါးပါးသီလမယူတဲ့အတွက်လူသတ်တာမမြောက်ဘူးဆိုပြီးတော့အ
องซันสุจีโกไรบวยตะไซติชี้มิ่นทาเดตีตะกูวะกุละตมกะมาถั่วไลบานอกตะฉะกะกุละตมกะโอชาโบโอลွတ်ไลชาโบโออะอังกฤษโลใต้จ้วมมาเดละตินภาษาสกาเรบาตับบาเดชาโบโออะนีเนมินโนกุละตมกะกะบาพิโลโรฮิงญาเรอัตคันอะเนเปียวเลบะมาปีมาโรฮิงญาไม่ชีบูงาโกไรเปียวเดปอยะฮันมินจีดอกมะขออูโซปิ๊ดตัตเตถั่วไลโลชิยปอยะฮันมินจีเลกุละตมกะมาลาปิ๊ดသက်သေးခံရမှာအဲ့တော့ပွဲတွေရလှတယ်ပွဲတွေရလှတယ်အောင်ဆန်းစုကြည်အနေနဲ့ဟွက်ဖဲတွေအများကြီးရှိပါတယ်နောက်ညွန်မောင်းစိုးရသူ့အကိုဒေါက်တာစိတ်ဝင်းကိုခေါ်ပြီးလို့ရှိရင်လဲပြောခိုင်းတာပြောချင်တာပြောခိုင်းလိုက်ပါအောင်ဆန်းအမျိုးဆိုလို့ရှိရင်ကျွန်တော်တို့ကခောက်ကျိုင်းပါတယ်ထိုင်းလို့ပြောတာခောက်ကျိုင်းနေဆိုတာနားလဲပါတယ်နားလဲပါတယ်ကလိန်ကကြစ်ကြမယ်ကလိန်ကကြစ်ကြမယ်စိန်ဝင်းကကျွန်တော်တို့တော်လန်ရေးမှာလက်နက်ကင်တော်လန်ရေးအဖွဲ့စည်းတွေကိုဖျက်ဆီးသွားတာပါဒေါက်တာစိတ်ဝင်းလဲဒီကိစ္စတွေကျွမ်းကျင်ပါတယ်ဒါကြောင့်မလို့ရိုဟင်ဂျာညီကိုမောင်နှမတွေအနေနဲ့တယောက်မှပြန်မလာပါနဲ့တယောက်မှပြန်မလာပါနဲ့ရိုဟင်ဂျာညီကိုမောင်နှမတွေကိုတခါတည်းပြောပါတယ်တယောက်မှပြန်မလာပါနဲ့အောင်ဆန်းစုကြည်ကိုတိုင်းအမိန်ပေးပြီးတော့ခမည်းတော်ကိုတတ်တဲ့အကြောင်း OIC ကတရားဝင်ပြောပါပြီအစ္စလမ်ဘာသာဝင်အစစ်အမှန်တွေကတရားဝင်ပြောပါပြီဥဝေးလွင်တို့လို့အလာဝတ်ပတ်អော်ပြီးတော့စစ်တပ်ကောင်းကြောင်းအောင်ဆန်းစုကြည်ကိုလိန်ပေးနေတဲ့ဘာသာဝင်တွေမဟုတ်ပါဘူးအရာတိုလာခိုမေနီကိုတိုင်ဦးဆောင်တဲ့အစ္စလမ်ဘာသာဝင်တွေကပြောပါပြီဗမာအစိုးရကိုတိုင်ကျူးလွန်တဲ့အမှုပါစီမံလိန်ခံရတော့ပြည်သူလူထုကြီးခင်ဗျာကျွန်တော်အခုပြောနေတာလစာရပါတယ်လစာမှာဒီနေ့ဆိုနှစ်ဆတောင်ပူရသေးတယ်ကျွန်တော်တို့မပူကြပါနဲ့နောက်တစ်ချက်ကအလုံးမရှိဘူးလို့မထင်ပါနဲ့အလုံးမရှိဘဲနဲ့ဒီလိုပြောနိုင်အောင်လုပ်ပေးတဲ့ကျွန်တော်တို့အစိုးရကိုလည်းကျေးဇူးတင်ပါတယ်စီမံလိန်ခံရတော့ပြည်သူလူထုကြီးစီမံလိန်ခံရတော့ပြည်သူလူထုကြီးခင်ဗျာတီတကူရဲ့ခြားဖို့ရဲ့ကိုအေးလွင်ရဲ့ဘာသာပေါင်းစုံအဖွဲ့ကြီးကိုကုလသမဂ္ဂကိုလွှတ်လိုက်လို့ရှိလို့ရှိရင်ပွဲကပြီးသွားပါပြီဒေါ်အောင်ဆန်းစုကြည်အကွက်တွေသိမ့်လှပါတယ်ဒီတကူရဲ့ချားဖို့ရဲ့ဝီရသူရဲ့အေးဒေါက်တာအေးလွင်ရဲ့ကိုအေးလွင်လားဒေါက်တာအေးလွင်လားအဲ့အေးလွင်ရဲ့အိုလမာအဖွဲ့ကြီးရဲ့ကုလသမဂ္ဂကိုလွှတ်လိုက်ပါဒါဆိုလို့ရှိရင်ပွဲကပြီးသွားပြီပွဲကပြီးသွားပြီချဒီတကူကပြောမယ်ငါးပါးတိလာမယူတဲ့အတွက်လူသက်တာမမြောက်ဘူးချားဖို့ကရိုဟင်ဂျာမရှိဘူးကိုအေးလွင်ဟန်နေပြီးတော့မွတ်စလင်တွေကဗုဒ္ဓဘာသာတွေတဲ့အခွင့်အရေးပို့ရတယ်ပွဲကပြီးသွားပြီခင်ဗျားတို့ဘာရှုပ်နေတာလဲဘာရှုပ်နေတာလဲရင်းနှီးနေမွေးနဲ့ရင်နံဝယ်တဲ့နိုင်ငံတွေမောင်းထုတ်ပြီးရင်အိုဘားမားနဲ့ဟီလာရီကိုခေါ်ပြီးသွားလို့ရှိလို့ရှိရင်ဘာဖြစ်တဲ့ညာဖြစ်တဲ့ဆိုပြီးအောင်ဆန်းစုကြည်ကပြောခိုင်းပွဲရပြီးကုန်ပြီခမားတို့ဘာတွေရှုပ်နေတာဘာတွေကြောက်နေတာလဲဟာတွေကြောက်နေတာလဲချက်ချင်းလို့တူရကီဟိုတန်ယုံတို့မလေးရှားတန်ယုံတို့အခုမောင်းထုတ်ပြလိုက်မျိုးချစ်စိတ်ပဲဟဲသွားမအောင်နဲ့အခုချိန်မှာပဲဟဲသွားမအောင်နဲ့မျိုးချစ်စိတ်အနေနဲ့တေးသေးချာချာကိုလှုပ်တင်တယ်မျိုးချစ်စိတ်အနေနဲ့ရှိသမျှနိုင်ငံတကာတန်ယုံနေအာရတ်နိုင်ငံကရေနံဝယ်သုံးတဲ့နိုင်ငံမှန်သမျှကိုမောင်းထုတ်ပါကျွန်တော်ကတော့တကယ်မျိုးချစ်စိတ်အပြည့်အဝနဲ့ကျွန်တော်ခင်ဗျားတို့တိုက်တွန်းတယ်တကယ်တိုက်တွန်းတယ်မနောက်အတီပြောတာအတီပြောတာငញ្ញံတော့တိုင်းပြီကိုအဲ့လောက်ချက်တာတာဂီဝင်နေတည်းမှာကိုဓမ္မကိုယူတဲ့ကောင်လေးချအဲ့မှာရှိသမျှအာရတ်နိုင်ငံရေနံဝယ်တဲ့နိုင်ငံတွေကိုအကုန်လုံးမောင်းထုတ်OIC အဖွဲ့ကြီးက OIC အဖွဲ့ကြီးကတရားဝင်ပြောတာနိုင်ငံတော်အတိုင်ပင်ခံရဲ့အကြံစီတိုင်းစစ်တပ်ကအကောင့်ထဲပေါ်ပြီးတော့သမရထင်ကျော်လက်မှတ်ထိုးပြီးတော့ရိုဟင်ဂျာတွေကိုတတ်ထားတာ OIC ဘွေရဲ့တရားဝင်ကိုကြေညာတာခမားတို့ကခမားတို့ OIC တွေအစ္စလာမစ်နိုင်ငံတွေဆိုပြီးတော့ပြောမနေနဲ့ပြောလို့ရှိလို့ရှိရင်ချက်ချင်းမျိုးချစ်စိတ်တွေပဲဟဲမော်နဲ့ရှိသမျှမလေးရှားတို့အိမ်မှာတူရကီတန်မတ်တို့အကုန်လုံးမောင်းထုတ်စီမံလိန်ခံရတော့ပြည်သူလူထုကြီးခင်ဗျာအောင်ဆန်းစုကြည်အကွက်တွေတိတ်လာပါတယ်ငါးပါးတိလာမြို့လို့လူသက်တာမမြောက်ဘူးဆိုပြီးတီတကူကိုပြောခိုင်းမယ်ရိုဟင်ဂျာမရှိဘူးလို့ချားဖို့ပြောခိုင်းမယ်အေးလွင်တို့အိုလမာတို့အဖွဲ့တွေကိုမွတ်စလင်တွေရဗမာဗုဒ္ဓဘာသာတွေတဲ့အခွင့်အရေးဆယ်စားလောက်ပိုရတယ်လို့ပြောခိုင်းမယ်အိုဘားမားရဲ့ဟီလာရီရဲ့ကိုခေါ်ပြီးသွားလို့ရှိလို့ရှိရင်ဗမာပြည်မှာအခွင့်အရေးတွေအကုန်ရှိတယ်ပြောခိုင်းလိုက်ပွဲရပြီးသွားပြီပွဲရပြီးသွားပြီဘာပဲဖြစ်ဖြစ်KNU ကဒီနေ့ထုတ်ပြန်လိုက်ပါပြီပင်လုံစာချုပ်ကိုလည်းအယုံကြည်မရှိဘူး21ရာစုပင်လုံကိုလည်းမယုံကြည်တော့ဘူးဆိုတဲ့အတွက်အောင်ဆန်းကိုလည်းမယုံဘူးအ
အောင်ဆန်းစုကြည်ကိုလည်းမယုံဘူးဆိုတာကရင်တွေကဒီနေ့တရားဝင်ကြေညာစာတမ်းထုတ်လိုက်တာပါကျွန်တော်ထပ်ပြောပါအောင်လေပထမပင်လုံတော့ကလည်းကရင်တွေလက်မမထိုးဘူး27ရာစုပင်လုံကိုလည်းမယုံတော့ဘူးပြောတဲ့အတွက်အောင်ဆန်းလည်းမယုံဘူးအောင်ဆန်းစုကြည်လည်းမယုံဘူးဆိုတာကရင်တွေဒီနေ့တရားဝင်ကြေညာချက်ထုတ်လိုက်ပါပြီအားလုံးပဲစီမံအလိန်ခံရတော့ပြည်သူလူထုကြီးစီမံလောက်ပဲအလိန်ခံကြပါအောင်ချစ်ဖို့လို့အကုန်လုံးတော့အထက်မခံကြပါနဲ့ကျေးဇူးအများကြီးတင်ပါတယ်လဒါကိုတောင်းထင်အကောင်းတွေသိမြင်ပြီးမနက်ဖန်တပတ်စင်ကာပူကိုကြော်တက်မယ်ဆိုတော့မျော်လင့်ချက်တွေနဲ့အဲနယ်ဒီကိုမဲပေးခဲ့ကြတဲ့စီမံအလိန်ခံရတော့ပြည်သူလူထုကြီးခင်ဗျာကျွန်တော်ရိုဟင်ဂျာကြံပေးငိမ့်ညံ့အောင်ပါကျေးဇူးအများကြီးတင်ပါတယ်ကိုဆိုးအောင်မေဆန်နာကင်လန်ဒန်လေဒီဘက်ကေတီအယ်မာမောလဘိုင်းဗန်ထအဘလူလဲအိမ်ပြန်ချိန်အလွမ်းရှရိခန်အရပ်ကစင်ကောမြူနိုင်နိုင်တာယာလာမေဂျန်နီစတာဂျန်နီဟေးနော်ဝေးမှာနေသားရလားဒီမှာနေသားနေတယ်ကိုစိုးအောင်တားချစ်တယ်အာကေအန်ယူကအတီပါခင်ဗျာမောင်စီစာဟုတ်ပါမောင်စီစာKNU ကတကယ်ပါဗျာအောင်ဆန်းလည်းမယုံဘူးအောင်ဆန်းစုကြည်လည်းမယုံဘူးဒီနေ့တရားဝင်ကိုကြေညာလိုက်ပါတယ်ကိုတန့်စင်ထုံမင်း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 နိုင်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 ကအောင်အောင်ကျေးဇူးအများကြီးတင်ပါတယ်မတ်သူအပ်လန်ဒန်လေဒီမတ်ကေတီနောက်ကျွန်တော်ဘာတွေပြောအောင်မလဲပြည်သူတွေဘာတွေကြားရင်သေးလဲခင်ဗျားတို့ဗမာဗုဒ္ဓဘာသာအများစုယုံတဲ့တီတကူကိုကုလသမဂ္ဂကိုလွှတ်လိုက်ပါသူ့အတွက်စကားပြန်လည်းမလို့ပါဘူးအင်္ဂလိပ်လိုသိကောင်းပါတယ်ငါးပါးသီလမယူတဲ့အတွက်လူသတ်မှုမပြောင်းဘူးဆိုတဲ့အကြောင်းကိုတီရကူကိုကုလသမဂ္ဂမှာထွက်ခိုင်းမှာနောက်ပြီးတော့ဗမာပြည်စုံစမ်းစစ်ဆေးရေးကော်မရှင်ဖွဲ့မယ်ဆိုလို့ရှိရင်တီရကူနဲ့မဟာနာဆရာတော်ကြီးတွေပါပေါင်းပြီးတော့ဒီအခုအသက်ခံရတဲ့ရိုဟင်ဂျာပြည်သူလူထုဟာရိုဟင်ဂျာတိုင်းရင်းသားတွေက၅ပါးတီလာရှိမရှိကိုအရင်ဆုံးစုံစမ်းစစ်ဆေးတင်ပါတယ်မအိတ်ဟိုမဟာနာဖော်ကြီးတွေပါအကုန်ခေါ်ကိုချောက်ကိုဖော်ကြီးတွေပါခေါ်ခေါ်ပြီးသွားလို့ရှိရင်အဲ့ဒီမှာစုံစမ်းစစ်ဆေးရမယ်ဒီလူတွေဟာ၅ပါးတီလာရှိလားမရှိဘူးလားငါဘာတိလာမရှိဘူးဆိုလူသားတော်မမြောက်ဘူးအဲ့လိုမျိုးတရားဝင်ကြီးညာရမယ်ဒါနိုင်ငံတကာသိအောင်စီမံလိန်ခံရတော့ပြည်သူလူထုကြီးခင်ဗျာကျွန်တော်တို့ပြန်ပြီးတော့တွေ့ကြသေးတာပေါ့ဝမ်ပောင်းဆလုံးကျေးဇူးအများကြီးတင်ပါတယ်လန်ဒန်လေဒီမတ်ကတ်တီဓမ္မကျွန်တော်အမျိုးသမီးမွန်လပိုင်ရှိပါတယ်ကျေးဇူးအများကြီးတင်ပါတယ် KNU ကဘာတွေပြောလဲဆိုတော့တိုက်ပါတော့မယ်တဲ့မေစုစန္နံဦးမမို့တေယောခင်ဗျားတို့အခုပြောပြီးတော့ရိုဟင်ဂျာညီကောင်မတွေကျွန်တော်ကိုရိုဟင်ဂျာအကြံပေးမခန့်ညီဘူးဆိုလို့ရှိရင်တရားဝင်ကန့်ကွက်စာထုတ်ပါနောက်ပတ်စကျွန်တော်လည်းခင်ဗျားတို့ကိုပြောမယ်အာဝီယာသူနဲ့တန်ခါ9သိန်းလိုပဲငိမ့်ညံ့တဲ့ရိုဟင်ဂျာတစ်တိုက်ဆိုပြီးကျွန်တော်ကလည်းအမြဲတမ်းကြင်ညာနေမှာနော်ရိုဟင်ဂျာတွေကြိုပြောထားတယ်ရိုဟင်ဂျာညီကောင်မတွေကိုကြိုပြောထားတယ်နော်ဝီယာသူနဲ့တန်ခါ9သိန်းလိုပဲငိမ့်ညံ့အောင်တဲ့ရိုဟင်ဂျာတစ်တိုက်ဆိုပြီးကျွန်တော်လည်းကြင်ညာမှာနော်စတာပါဗျာကိုစောင်းကျေးဇူးအများကြီးတင်ပါတယ်ဂေါ်လီနေအကာရီလန်ဒန်လေဒီမတ်ကီတီအကိုစောင်းကိုစောင်းရဲ့စီယူအလုံးမအားတဲ့ကြတဲ့လာကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်လာရှ်အမိုင်လာရှ်အမိုင်လန်ဒန်လေဒီမတ်ကီတီကျေးဇူးအများကြီးတင်ပါတယ်အခုလိုအချိန်မှာရီနာမာရီနာရီနာမာရီနာမင်းချစ်သူမင်းချစ်သူအခုကလူတွေကအာနိုင်နိုင်ဝင်းလှိုင်ဝင်းလှိုင်ဘာပဲဖြစ်ဖြစ်ဂျင်းနီစတာအေးဂျင်းနီရဲ့နေကလေးတွေရောယောက်ျားရောသတိရတယ်နော်ကိုစိုးအောင်ကျေးဇူးအများကြီးတင်တယ်ကိုစိုးအောင်နိုင်နိုင်စီမံအလိန်ခံရတော့ပြည်သူလူထုကြီးခင်ဗျာစီမံအလိန်ခံရတော့ပြည်သူလူထုကြီးခင်ဗျာပထမပိုင်းပြီးသွားတဲ့အခါဒုတိယပိုင်းထပ်လာအောင်မယ်ထုံမင်းထုံမင်းထုံမင်းစီမံလိန်ခံရတော့ပြည်သူလူထုပထမပိုင်းပြီးတဲ့ကဒုတိယပိုင်းလာပါမယ်ဒုတိယပိုင်းမှာကချင်စစ်ပြေးဒုက္ခသည်တွေထဲမှာအခုလွတ်လာတာ900လို့ပြောရဲဆိုမယ်တကယ်900မပြည့်ပါဘူးစည်ရင်းနေတာများတာပါစည်ရင်းနေတာများတာပါတကယ်900မရှိသေးပါဘူးတောထဲမှာပိတ်မိနေတာအားလုံးက2000ကျော်ရှိပါတယ်ခင်ဗျားတို့ကိုမိသားစုကိုအဖေအမေကိုသားသမီးကိုတူမောင်တမအနေနဲ့ခင်ဗျားတို့စဉ်းစားကြည့်တောထဲမှာအခုချိန်ကမိုးဥကြလေဥကြမိုးဥကြလေဥကြတကယ်ကိုအခက်အခဲတွေရှိပါတယ်ကချင်ပြည်သူတွေဟာကချင်တိုင်းရင်းသားစစ်ဆောင်
တိုင်းရင်းသားတွေကကချင်တိုင်းရင်းသားတွေပါမဟုတ်ပါဘူးတိုင်းတခြားတိုင်းရင်းသားတွေလည်းပါသေးပါတယ်တကယ်ကိုမိုးဦးကြလေဦးကြမှာသူတို့တကယ်ဒုက္ခရောက်တာပါဒါကြောင့်မလို့ခမားတို့ရန်ကုန်မှာလုံမဲ့စစ်ပွဲတွေရဆိုတဲ့အခမ်းအနားမှာရန်ကုန်မှာရှိတဲ့အခုကျွန်တော် live ကိုကြည့်နေတဲ့လူတချို့တစ်ဝက်ဆန္ဒပြတဲ့လူတွေနဲ့ပူးပေါင်းကြပါစစ်တပ်ကခမားတို့ကိုမတတ်နိုင်ပါဘူးစစ်တပ်ကခမားတို့ကိုမတတ်နိုင်ပါဘူးဒါကြောင့်မလို့ကိုတတ်နိုင်ရင်တတ်နိုင်တဲ့ဘက်ကပူးပေါင်းပါဝင်ကြပါအောင်ဆန်းစုကြည်ကအမိန်ပေးတဲ့အတွက်စစ်တပ်ကလုံနေရတယ်လို့လည်းခမားတို့သဘောထားပါဘာဖြစ်လို့လဲဆိုတော့2008အခြေခံဥပဒေတွေဖေဖေတီတောင်လာတဲ့တပ်မတော်တွေဆိုတာအောင်ဆန်းစုကြည်ကပြောချင်းလို့ပြောတာမဟုတ်ပါဘူးခမားတို့ဗမာပြည်သူတွေအနေနဲ့ဗမာပြည်သူတွေအနေနဲ့တည်တည်ချာချာတီးဖို့လိုတာအောင်ဆန်းစုကြည်ကဒီပဲရင်အရေးခင်မှလည်းဗမာပြည်သူတွေကိုတည်တည်ချာချာလမ်းမခေါ်ထုတ်ပြီးတတ်ခဲ့ပြီးသွားပါပြီလက်ပရောင်းတောင်းအရေးခင်မှလည်းဖုန်ကြီးတွေကိုမီးရှို့ဖို့မီးရှို့တဲ့အခါမှာအောင်ဆန်းစုကြည်ကမီးလောင်ဖို့မီးကိုဘုံဆိုပြီးညာခဲ့ပြီးသွားပါပြီခမားတို့ဗမာပြည်သူတွေအနေနဲ့အောင်ဆန်းစုကြည်ရှိနေတဲ့ဗမာပြည်သူတွေလည်းဒုက္ခရောက်နေမှာပဲစီးရဲမွဲတေးနေမှာပဲဒါကြောင့်မလို့ဗမာပြည်သူတွေအနေနဲ့ကချင်တိုင်းရင်းသားတွေဤသူရိုဟင်ဂျာတိုင်းရင်းသားတွေဤသူအောင်ဆန်းစုကြည်နဲ့စစ်တပ်လက်အောက်ကလွတ်မြောက်ဖို့ခမားတို့အားလုံးပူးပေါင်းတိုက်ပွဲဝင်ကြဖို့လိုပါတယ်ကျွန်တော်ထပ်ပြောပါဦးမယ်ဒီပဲရင်ရေးခင်းမှာအောင်ဆန်းစုကြည်ကဒီပဲရင်ရေးခင်းမှာအောင်ဆန်းစုကြည်ကဗမာတိုင်းရင်းသားတွေကိုပဲလမ်းမခေါ်ထုတ်ပြီးစစ်တပ်ကိုတတ်ခိုင်းပြီးသွားပါပြီအခုအချိန်ထိဒီပဲရင်ရေးခင်းကိုတခွန်းမှမပြောသေးပါဘူးဒီလိုပဲအောင်ဆန်းစုကြည်တရားပွဲတွေလာနာထောင်တဲ့ပြည်သူပြည်သားတွေထဲမှာလည်းအသက်ခံရတာတွေအများကြီးပဲအဖမ်းခံရတာတွေအများကြီးပါပဲအောင်ဆန်းစုကြည်ရဲ့စစ်တပ်ကရှိနေတဲ့၍ဗမာပြည်သူတွေကဒုက္ခရောက်နေမှာဒါကြောင့်မလို့ဗမာပြည်သူတွေအနေနဲ့ကချင်တိုင်းရင်းသားတွေနဲ့အတူတူရိုဟင်ဂျာတွေနဲ့အတူတူရခိုင်တိုင်းရင်းသားတွေနဲ့အတူတူတိုင်းရင်းသားပေါင်းစုံနဲ့အတူတူအောင်ဆန်းစုကြည်အစိုးရနဲ့စစ်တပ်ကိုတီးတီးချာချာတော်လန်ကြဖို့လိုပါပြီတွေးရဘယ်လိုပြောမှာဗမာစကားပုံနဲ့ပြောတဲ့ဆိုလို့ရှိရင်တော့တွေးရတင်းကြီးဓာမဆိုင်ပေါ့ဗျာအောင်ဆန်းစုကြည်အစိုးရအဖွဲ့စစ်တပ်ကစစ်ဘိုလ်တွေရဲ့ကိုတွေးရတင်းကြီးဓာမဆိုင်မဲနဲ့ဗမာပြည်သူလူထုတရက်လုံးကဗမာနိုင်ငံသားတွေဆိုတဲ့ခံယူချက်နဲ့အောင်ဆန်းစုကြည်အစိုးရရောစစ်တပ်ကိုရောကျွန်တော်တို့တော်လှန်ဖို့လိုပါပြီဒါကိုတည်တည်ချာချာသိဖို့လိုပါတယ်ဒီကြားထဲမှာမှအောင်ဆန်းစုကြည်အစိုးရနဲ့စစ်တပ်ကိုကျွန်တော်တို့တော်လှန်ပြီးသွားရင်အလိုလိုနေသင်္ကန်းပတ်ပြီးတော့အာဏာရှင်တွေဘက်ကလိုက်နေတဲ့မဘာသားတို့669တို့ကိုကျွန်တော်တို့ရိုက်เสียမလို့ပါဘူး။သူကသူအလိုလိုနေတုံဆင်းလာပါမယ်။ဂျေဇူးအများကြီးတင်ပါတယ်။ဘာပဲဖြစ်ဖြစ် KNU နဲ့ဗမာစစ်တပ်အောင်ဆန်းစုကြည်စစ်တပ်တိုက်ပွဲတွေအကြောင်းကျွန်တော်တို့နားထောင်ကြတာပေါ့။အောင်ဆန်းစုကြည်စစ်တပ်နဲ့ KNU ရဲ့တိုက်ပွဲတွေအကြောင်းကျွန်တော်တို့မနက်ဖြန်မဆက်ပြောကြတာပေါ့ KNU အပြစ်ကရစရေးဖြစ်ចောင်းသားတက်မတော်လက်နဲ့ချမှာလားចောင်းသားတက်မတော်စစ်ပြန်တိုက်မှာလားမဆိုင်မဲနဲ့ဘာဖြစ်လို့ဖြစ်လဲဆိုတဲ့အကြောင်းကျွန်တော်ထပ်ပြီးပြောပါဦးမယ်ဂျေဇူးအများကြီးတင်ပါတယ်ကျွန်တော်ဒုတိယပိုင်းအစီအစဉ်ပြီးပါပြီခင်ဗျာအားလုံးကိုဂျေဇူးအများကြီးတင်ပါတယ်ဒါပေမဲ့တော့တယောက်မှမမေ့ကြပါနဲ့စနေနေ့မှာငြိမ်းချမ်းရေးအတွက်ရန်ကုန်ပြည်သူလူထုကြီးကဆန္ဒပြကြမယ်ခမားပါကြပါကျွန်တော်တော့မပါနိုင်ပါဘူးကျွန်တော်ကတော့ဒီကနေလေအလိုက်ပေါ်ကနေခမားတို့သိအောင်အကုန်လုံးကိုပြောပေးပါမယ်ဂျေဇူးအများကြီးတင်ပါတယ်ကုလသမဂ္ဂကိုတီတကူချားဖို့အေးလွင်တဲ့အိုလမာဖွဲ့တို့ကိုပို့ပြီးတော့တသက်ခံခိုင်းလိုက်ပါငါးပါးတီလာမချီလို့လူသတ်တာမမြောက်ဘူးရိုဟင်ဂျာရိုချားဖို့ကပြောတယ်ရိုဟင်ဂျာမရှိဘူးအေးလွင်ရမွတ်စလင်ရဗမာဗုဒ္ဓဘာသာထိတဲ့ဆယ်စားတောင်အခွင့်ရေးပို့ရတဲ့ပြောလိုက်တယ်ဆိုလို့ရှိရင်ကုလသမဂ္ဂဘာသာပေါင်းစုံအဖွဲ့ကြီးကိုယုံကြည်ပါတယ်ဘာသာပေါင်းစုံအဖွဲ့ကြီးကိုယုံကြည်ပါတယ်အားလုံးကကလိန်ကြစ်တွေပဲဖြစ်နေလို့ယေရှုပြားတင်ပါတယ်ခင်ဗျာနောက်ထပ်တွေ့ကြသေးတာပေါ့